ချက်ဆံမိရဲ့ချက်ပြီးတော့ကြောင်းမချတာနှာခမ်းကိုဘာမှမစိုးပဲနဲ့ပြုံးကြည့်ပြတာ Shakespeare ပြဇာတ်ထဲကနတ်သမီးလားချစ်ဆုံးကိုရပ်ပြီးတော့စောင့်နေကြတာ Taxi ကိုတားပြီးတော့မင်းထွက်ပြေးသွားအချစ်ကိုစားတော့ပင်ကနတ်နဲ့ရုပ်ရှင်လူတွေကလွေနေပူမှာရက်ဆောင်တွေ့လို့တော့အပြစ်မှာကြွလောင်စင်ရှင်းမလွန်းလို့ဆုံးแม่ฉันโดนฉิบแต่เจ้าก็ยอมไม่ทุกข์แค่อะช่วยจะบอก I love you เลยญาติมีแค่งายแต่พี่เบลอชิเสยามงามาเต็มสิ้นเลยLibrary, but Lysha, Henry, but Lysha, Luke, Java, Lysha, not a shoe, don't buy it.